အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့တော့เนาะ Linux Sun OS 6 server ပါเนาะ6 server မှာကျွန်တော်တို့ NAT configuration lab လုပ်ပြပါမှာเนาะ tutorial လေးဒီ6 server installation ဟာကိုကျွန်တော်အရင်က Linux OS installation tutorial မှာတင်ထားပြီးသားပါเนาะ6 server installation လုပ်မယ် IP assign လုပ်တာလေးလည်းကျွန်တော် tutorial တင်ထားပြီးသားရှိပါเนาะအဲဒါတကယ်လို့မကြည့်ရသေးဘူးဒီလိုဆိုအဲ့ရပြန်ကြည့်ပါเนาะဒီဟာကိုလုပ်ဖို့အတွက်တော့အနည်းလေးတော့ဒီ Linuxဟိုအခြေခံလေး comment အခြေခံလေးကောင်းကောင်းသိမယ် IP assign နေသိမယ်ဆိုတော့ဒီ tutorial လုပ်လို့ရပါတော့။ကဲဒါဆိုရင် NAT ရဲ့သဘောတရားအစွန်ပြောပြမယ်ဆိုရင်ကျွန်တော်တို့ဒီ diagram လေးကြည့်အောင်ကျွန်တော်ဒီမှာတော့ဒါကတော့ကျွန်တော် public network ဆိုလို့ကျွန်တော်နာမည်ပေးတာပါဗျ။ public network ဆိုတာဒါကျွန်တော်တို့ internet ပေါ့နော်ကျွန်တော်နာမည်ဒါကျွန်တော်ရဲ့ router IP ကိုကျွန်တော်ဒါ 5.1 ဒါကျွန်တော်ရဲ့ internet ပေါ့နော်။ကဲဒီဘက်ကဒါကတော့ကျွန်တော်ဒီမှာ diagram မှာပြထားတဲ့ဒါပါလေ။ကျွန်တော် send over ရဲ့ server ပေါ့နော် send over server တင်ထားတယ်။ကျွန်တော်ဒါပြီးတော့မှကျွန်တော် virtual box မှာတင်ထားတာဟာကိုကျွန်တော်လက်ပြပါတော့။ဒါဆိုရင်ဆက်ဝင်တင်လာတဲ့သူ့မှာ interface ကိုကျွန်တော် interface နှစ်ခုထည့်လာတယ်။ဒီဘက်က interface တစ်ခုကိုဒါ one interface ကိုတတ်မှတ်လိုက်မယ်။ဒီဘက်က interface ကိုကျွန်တော် LAN interface ကိုတတ်မှတ်လိုက်မယ်။ကဲ one မှာကျွန်တော် DIP ပေးမယ်။ 5.2 ရ။နော်။ဘာလို့လဲဆိုတော့ဒီ router နဲ့ router ရဲ့ net class တူတဲ့ IP ပေးရမယ်။ဒီဘက်ကိုဒါ one interface ပိုင်းလို့ကျွန်တော်တတ်မှတ်တာ။ဒီဘက်က LAN interface ပိုင်းဒါကတော့ 192.168.10.254 ဒီမှာသူ့ရဲ့နော်ကွန်ပျူတာနဲ့ချိန်တာတဲ့10တော့တရားပါเนาะโอเคဒီ tutorial ကိုလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့က NAT ဆိုတဲ့သဘောတရားကိုသိမှာဖြစ်ပါเนาะ NAT ဆိုတဲ့အဓိပ္ပာယ်က network address transition network address transition ကိုဘာလို့လာလဲဆိုတော့ကျွန်တော်တို့ဒီ public တော့ဖြစ်တယ်เนาะဒီ private in private IP တွေကိုเนาะဒီ WAN ပေါ်ကိုဆက်သွယ်နိုင်အောင်သူက translate လုပ်ပေးတာပါเนาะအဓိကကတော့ LAN IP တွေကို internet protocol တွေ translate လုပ်ပေးတာဆိုတာ NAT လို့သိရမှာပါเนาะဒါလွယ်တကူမှတ်ရမှာဆိုအဲဒါဆိုရင်ကျွန်တော်ဒီ 192.168.10.0 network ကိုသူက translate လုပ်ပြီးတော့ဒီ internet ထော်အောင်မယ်ဒီ 5.0 နဲ့လောက network ရပြီးတော့ internet ရအောင်အဲ့ပုံမျိုးကျွန်တော်တို့လက်လုပ်ပြပါမယ်เนาะကျွန်တော်ဒီအရင်တော့ကျွန်တော် Microsoft နဲ့ပတ်သက်တဲ့ NAT တွေလည်းတင်ထားပြီးတော့ဒီသဘောတရားပါပဲ NAT ရဲ့သဘောတရားကတော့ဟို Linux ဖြစ်သွားပြီ Microsoft ဖြစ်သွားပြီ Cisco ဖြစ်သွားပြီသဘောတရားကတော့ LAN IP ကနေပြီးတော့ WAN ကိုထွက်ပို့တာ translate လုပ်ပြီးတာကိုဒါ NAT လို့ပြောတယ် Okay ဒါဆိုရင်ကျွန်တော်တို့ NAT ကိုစ remote ကိုကြည့်အောင်เนาะကျွန်တော်တို့စရမ်းမယ်ဆိုရင်အရင်ဆုံးဒီ6 server မှာကျွန်တော်တို့က interface ကို IP assign လုပ်မှာပေါ့နော်အရင်ဆုံး1 IP ပေးမယ် LAN IP ပေးမယ် Okay ပြီးတော့မှဒီကောင်မှာ6 server ကျွန်တော် routing ဖွင့်လိုက်မယ်ဖွင့်ပြီးတော့မှကျွန်တော်တို့အဲ route ရေးပေးရပါပေါ့နော် post routing ဆိုပြီးတော့ကျွန်တော်တို့ routing တချောင်းရေးပြီးတော့เนาะ NAT ကို route ရေးကဲအကုန်လုံးလုပ်ပြီးသွားရင်တော့ဒီ client မှာလည်း IP ပေးမယ် IP ပေးပြီးတော့တကယ် internet ထွက်လာမထွက်လာကျွန်တော် left လုပ်ပြအောင်ပေါ့နော် Okay ကြည့်အောင်အဲ့ဆိုရင်ကျွန်တော်ဒီမှာ note လေးထုတ်တာနော် comment note လေးဒါ6 server နော်အဲ SunOS 7.0 ပေါ့နော် SunOS 7.0 ကကျွန်တော်တို့အရင်ဆုံး 1 IP ကိုကျွန်တော် IP assign ပေးမယ် IP assign ပေးရင်တော့ကျွန်တော်အရင်ဟို6 server တင်တော့လည်းကြည့်ဘူးလေလူတွေတော့သိမှာပါကျွန်တော်တို့ဒီနော်ဒီ root out က ETS out က system config out က network secret မှာကျွန်တော်တို့ IP တပ်ပြမယ်သူရဲ့ interface name တိုင်းတပ်ပြပေါ့နော် VI ဆိုတော့ကျွန်တော်ဒီ Linux မှာဆိုရင် edit လို့လည်း comment ပြီးရင်ကျွန်တော်တတ်မှတ်တာလေIP theme set တက်လာเนาะ JS ပြကျွန်တော်ကဒီမှာ static နဲ့မသုံးဘူးเนาะဒါဆိုရင် on boot yes ပေါ့เนาะဒါ IP address စီကျွန်တော်ဟိုမှာသုံးမှာ block သုံးမှာဆို 5.2 သုံးမှာเนาะကျွန်တော် 2 ပြင်လိုက် okay 5.1 ကဲပြီးရင် DNS ကိုဒီမှာတွက်ထည့်မယ် okay DNS IP ပြီးရင်လဲကျွန်တော်ဒီမှာ LAN IP เนาะ LAN IP ကိုလဲကျွန်တော် LAN IP တွက်ပြင်မယ် okay ဒါတွေအကုန်လုံးပြင်ပြီးသွားပြီ first LAN IP တွေဒါတွေပြီးပြီဆိုရင်ကျွန်တော်ကဘာလုပ်မလဲ routing တက်ဖွင့်မယ်ကျွန်တော်เนาะ route ဖွင့်မယ်ကျွန်တော်တို့က route ဖွင့်မယ် LAN ကြောင်းထဲမှာအဲဒီကောင်လေးမရှိဘူးဆိုတော့ကျွန်တော် menu ကိုထည့်ပြီးတော့ route forward တစ်ချောင်းရေးပြရအောင်။ Okay ပြီးရင်တော့ NAT ရေးမယ်ပေါ့နော်။အဲ IP table NAT ပြီး post routing ရေးမယ်ပြီးမယ်လဲ1ဒါပါလား S router ကျွန်တော်ပြောလို့ source address ဆိုတော့ပြီးရင်ထွက်မဲ့ internet တော့ဒီမှာပါလဲဆိုတော့ interface နဲ့ရွှေ့လိုက်မယ်။ကျွန်တော်တို့ကဘယ် interface နဲ့ထွက်မှာလဲ။ကဲထွက်တဲ့ interface ဒီမှာကျွန်တော်က ETA 0ပြရမယ်ဒါပေမဲ့ remember SunOS 7မှာဒီနာမည်တွေဖြစ်နေတယ်เนาะဒီလို EMB နဲ့စတာဟာအဲ့ဆို EMB interface ကိုမှတ်အောင်ရေးပြီးပြီး -j mask quick ကိုစာလုံးမှတ်အောင်ရေးပါเนาะ MSQ RET okay ဒါဆိုရင်ကျွန်တော်တို့ဒီမှာထပ်ပြီးတော့ need command တွေဆိုကျွန်တော်ပြောပြတော့အလိုလိုရတဲ့ command တွေပါကဲလို့ IP တွေပြင်ပြီးတော့ affect ဖြစ်တော့ service network restart ဆိုတော့ command ကိုရိုက်မယ်နောက်တစ်ခုကတော့ကို route လို့ကျွန်တော်တို့ဒီမှာ post routing ရေးပြရတယ် route လို့တဲ့ comment ကိုကြည့်မယ်ဆိုရင်ဒါ IP route နဲ့ကြည့်မယ်เนาะ okay နောက်တစ်ခုကတော့ကျွန်တော်တို့အရင်တော့ဆိုရင် if config ဆိုပြီးတော့ကြည့်ကြရတယ်ကျွန်တော်တို့ SunOS 6.5 လို့เนาะ version 2မှာဆိုရင်တော့အဲ့လိုမျိုးဒီမှာကျတော့အဲ့လိုမဟုတ်ဘူးလို့ကြည့်မယ်ဆိုတော့ IP address show နဲ့ကြည့်လို့ရမယ်ပြီးရင် IP etcd ရ okay ဒါကတော့ temporary IP assign နဲ့ temporary IP assign တော့ကျွန်တော်တို့ IP address
add ပေါ့နော် temporary ip assign ဟောတာယာယီပဲပြပြကျွန်တော်တို့ကဒီ secret ထဲမှာတွတ်ပြင်လိုက်တဲ့ဟာဆိုရင်ဒါဆိုရင်လောကအသေးပြဒီကောင်ဆိုရင်ယာယီဆွဲသဘောတရား reset ကြလိုက်ရင် computer ကိုပိတ်ပြီးပြန်ခွင့်လိုက်မရတော့ဘူးနော်အဲ့သဘောတရားပဲ okay ဒါဆိုရင်ကျွန်တော်တို့က one ip ကိုအတွက်ကို interface ကို ip တွတ်ပြရအောင်နော် interface ip ပေးမယ် dns ပေးမယ် gateway ပေးမယ်ပြီးရင်တော့ dns ကိုတွတ်ပြမယ် dns ကလည်းသူ့လမ်းကြောင်းမှာ etc အောက်က resort.config အောက်မှာတွတ်ပြရအောင် okayကဲဒီမှာကျွန်တော်တို့ sand os ကိုကျွန်တော်တင်ထားပြီးသားเนาะ os ကိုရောက်ပြီကဲ os ရောက်ပြီဆိုရင်ကျွန်တော်တို့တခုပြောချင်တာတခုရှိတယ်เนาะဘာလဲဆိုတော့ကျွန်တော်တို့ os ရဲ့ interface ကိုကျွန်တော်တို့ဒီမှာเนาะဟို lab လုပ်မဲ့လူတွေကလေးလာမဲ့လူတွေကျွန်တော်ဒီမှာ network တွေပြမယ်ကျွန်တော်ဒီမှာကတော့ bridge move ထားတာကျွန်တော်ရဲ့ router နဲ့ကျွန်တော် bridge move ထားတာเนาะဒါကို cable နဲ့ဆိုကျွန်တော်ကဘက်က adapter ဆိုတာ internet network ပေးထားတယ်ကျွန်တော် lan 01လို့ပေးထားတာเนาะဒီဘက်ကဒါ LAN အတွက်ဒီဘက်ကတော့ WAN အကက်တော့ပေါ့နော်။ Okay ။ဒီမှာတခုပြောချင်တာကတော့ကျွန်တော် OS မတင်ခင်တခါလဲဒီလိုမျိုးဟိုကိုယ်ကိုယ်ထဲမှာ network က2ကက်ဆိုလဲတခါလဲထည့်ပြီးတော့လုပ်ရင်တော့ပို့ပြီးတော့ left side အဆင်ပြေတယ်ပေါ့နော်။တကယ်လို့မထည့်ဘဲနဲ့ OS တင်တော့မှဒီဟာတခုထည့်မယ်ဆိုတော့ကျွန်တော်တို့ကဟို IP ကို manual ပြန်ထည့်ရတာနည်းနည်းလေးပို့အလုပ်ရှုပ်တာပေါ့နော်။ဒါမဲ့လည်းဟိုတိတ်တော့လည်းမခက်ပါဘူး။ဒါမဲ့တခါလဲအဆင်ပြေရင်တော့တခါလဲ OS တင်ရဲ့ interface နှစ်ခုတခါလဲထည့်ပြီးတော့တင်လိုက်ရင်ပို့အဆင်ပြေတော့okay no ဒါလေးလည်းပြောပြနောက်တစ်ခုဒီမှာ windows 7လည်းကျွန်တော်ဗာ lan ဒီကောင် windows 7 lan ဆိုတဲ့အတွက် internet လော lan 01 လည်းကျွန်တော်ထားတာ okay နော်ဒီဟာလေးတွေလည်းတည်တည်နေပါတော့ lab ဆိုင်မှာလူတွေကဒါအရေးကြီးတယ်နော်ဒီဟာဒီ bridge move လို့ internet network လို့လွဲနေအဆင်မပြေဖြစ်တတ်တဲ့အထဲမှာ command line တယ် okay အဲ့ဆိုရင်ကျွန်တော် ip ပေးဖို့အတွက်ဝင်အောင်အဲ့ဆိုရင်ဟောဒီ window နဲ့ဝင်လိုက်မယ်ကျွန်တော်ရဲ့ password နဲ့ဝင်လိုက်မယ် okay okay ဒါဆိုရင်ကျွန်တော်ခုနပြောသလို IP တွေချင်းနေ IP ADDRESSID address show လေးကြည့်လိုက် okay ဒါဆိုရင်ကျွန်တော်ကြည့်အောင်အပေါ်မှာ LO ဆိုတော့ number 1 ဒါ loop back adapter number 2ကိုကြည့်အောင် EMBS3 တဲ့เนาะကျွန်တော်ပြောခုန ethernet 0မဟုတ်တော့သူကပြောင်းအောင်နောက်တစ်ခုကတော့နောက်တစ်ခု number 3เนาะ ethernet က EMBS8 ဆိုတာရှိတယ် okay ဒါဆိုရင်ကျွန်တော်တို့ကဒါเนาะ interface 3ခုရှိတယ်အပေါ်ကတော့ loop back ဆိုတော့ဒါ default ပါတယ်ဟာထားလိုက် 127.0.0okay ဒါဆိုရင်ကျွန်တော်တို့က ethernet 2နဲ့เนาะ3နဲ့ပြင်ရအောင် okay ဒါဆိုရင်ပြင်မယ်ဆိုရင်ကျွန်တော်တို့ကဘယ်လဲဝင်မ CD ရဲ့อ่ะเนาะအရင်ဆုံး CD vessel နဲ့ထွက်လိုက် okay ဒါဆိုရင် CD space etc အောက်ကเนาะ etc အောက်က system config เนาะ system config အောက်က network secret network secret တွေဝင် network secret တွေဝင်လိုက် okay ဒါဆိုရင် network secret မှာကျွန်တော် ls နဲ့ကြည့်လိုက်အဲ့တော့ကြည့်လိုက်ရင်ကျွန်တော် interface နှစ်ခုမြင်နေရပြီတို့လား IFCFG ဟို IFCFG เนาะဟို not 0s3 နဲ့ 0s8 ဒါဆိုရင်ကျွန်တော်တို့အရင်ဆုံးထိတ်ကဟာဆိုရင်ကျွန်တော်တို့တရားဒါ interface ရဲ့ one ပေါ့เนาะဒါ one cat ဆိုပြီးတော့ကျွန်တော်တို့တတ်မှတ်တာ okay အဲ့ဒါဆိုရင်ပြင်မယ်ဆိုရင်တော့ vi ဝင်လိုက်မယ်ဒါဆိုရင် IFCFG တော့ပြီးတော့ emp ဒါဆို 0s3 ကိုကျွန်တော်အရင်ပြင်မယ် okay enter ခေါ်လိုက်ပြီပြီးရင် detail ကိုဝင်မယ်ဆို command ဝင်မယ် insert key ကိုနှိပ်လိုက်ပြန်ကျွန်တော်တို့ကိုလိုချင်တဲ့ဟာကိုကြည့်လိုက်မယ်။ဒါ boot pro မှာကျွန်တော်တို့ကဒါကျွန်တော်တို့ DHCP မထားဘူးကျွန်တော်တို့ပါထားမယ်။ static ထားမယ်။ stdinc static okay ။ဒါတော့ default route ရေးထားမယ်။ဒါသူ့ရဲ့ဟာဒီရေးတဲ့ IPv6 ထားရင်တော့ကျွန်တော်တို့ IPv6 ကတော့မတုံဘူးเนาะ။ okay ။ဒါကတော့သူ IPv6 တွေ on လာပြီ။ဒါဆိုရင်ကျွန်တော်တို့ဒီမှာကြည့်လိုက်เนาะ on boot ကိုကျွန်တော်တို့ yes ပေးမယ်။ okay ဒါဆိုရင်ဒီမှာကြည့်အောင်ကျွန်တော်တို့IP တွေပေးတဲ့ဟာတွေမပါသေးဘူးเนาะကျွန်တော်ဒီမှာ IPv6 ကို IPv6 double route တွေလည်းသူထည့်တာเนาะโอเคထားလဲကျွန်တော်တို့ဒါဆိုရင် IP ပေးမယ် IP ADDR space เนาะကျွန်တော်တို့ 192.168. ကျွန်တော် block ပေးမယ် 5.200 ပေးမယ်เนาะပြီးရင်ကျွန်တော်တို့က net map ပေးမယ်เนาะ scan net map 255.255.255.0okay gateway gateway ပြမယ် 192.168.5.1 ကျွန်တော် router 5.1 okay channel တွေကတော့ type တွေရော static တွေရောအကုန်လုံးပေးထားပြီးသားဟာဆိုတော့ on boot လဲကျွန်တော် yes ပေးလိုက်ပြီ okay ဒါဆိုရင်ကျွန်တော်တို့ escape နှိပ်လိုက်မယ် shift column w key နဲ့ကျွန်တော် right click နဲ့ save save လိုက် okay ဒါဆိုရင်ဒီ network ရအောင်ရအောင်ပြီဆိုရင်ကျွန်တော်တို့ကဟိုဘာထပ်လုပ်မလဲဆိုတော့ကျွန်တော်တို့ဟို DNS IP ထည့်ရမယ်เนาะအခုက IP ထည့်လိုက်တယ်NAS မှာထည့်လိုက်လေ gateway တော့ကျွန်တော် DNS IP ထည့်မယ်အဲဆိုရင် CD vessel နဲ့ထွက်လိုက်ကဲ DNS ကဘာမှရှိလဲဆိုတော့ကျွန်တော်ပြောသလိုအဲဒီခါလေး VI နဲ့ပဲတောင်းလိုက်မယ်နော် VI space
DC out ka no da so RES and resort configure mone okay da so DNS ma chu lo insert key ni le me DNS ko ba yi me so NAM name server chu lo 8.8.8.8 bin yin and NAM name server server 8.8.8.4.4 okay ပြီးတော့ ask နေလိုက် shift colon w q เนาะโอเคโอเคကျွန်တော်တို့ပြင်လိုက်တဲ့ IP assign တွေ effect ဖြစ်တော့အောင်ဘာလုပ်မလဲဆိုတော့ CR VNC service NAT to network REST DNS mister okay service network mister okay အဲ့ဆိုရင်ကျွန်တော်တို့ IP ရပြီလားကျွန်တော်ကြည့်အောင်ခုနပေးလိုက် IP ADD RESS IP address SSH show okay ဒါဆိုရင်ကျွန်တော်တို့ပေးလိုက်တဲ့ modify.200 ကျွန်တော်တို့ router ဆိုโอเคကျွန်တော်တို့ဝမ်ကက်ကအင်တာနက်ရလာများလားကျွန်တော်တို့ကြည့်ရအောင်နော်ခုန DNS တွေကလည်း IP ping လဲ Okay ဒါဆိုရင် Google ကိုကျွန်တော် ping လို့ရပါတယ်နော်ဒါဆိုရင်ကျွန်တော်ရဲ့ router ကိုလည်း ping ကြည့်လိုက်မယ်အချင်းကြီးအောင် Google တော့ ping ရတော့ router ကတော့နော် easy ပေါ့ကွာ Okay Okay ဒါဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ LAN ကရဲ့ interface ကို IP တွက်ပေးမယ် Okay LAN ကရဲ့ interface ကို IP ပေးမယ်ဆိုရင်ကျွန်တော်တို့ကထုံးစံတိုင်းဘယ်ထဲဝင်မလဲ CD နော် ETC အောက်က ETC အောက်ကကျွန်တော် system config တွေက network secret เนาะဒီလမ်းကြောင်းလေးတွေမှတ်ထားပါဘောเนาะဒါ CentOS မှာတုံးမယ်ဆိုတော့ဒီလမ်းကြောင်းတွေကလောကပြန်ပြီး LS နဲ့ကြည့်လိုက်ကဲဒါဆိုရင်ကျွန်တော်တို့က EMB 0SH ကိုကျွန်တော်ပြင်မယ်ဒါဆိုရင်ပြင်မယ်ဆိုတော့ထုံးစံတိုင်း VI ဘောเนาะ Windows မှာ command VI ဆိုတော့ INFCF G ပြီး EMB 0SH ကိုကျွန်တော်ထည့်လိုက် Okay ဒါဆိုရင် 0SH ကိုကြည့်အောင်ကျွန်တော်တို့ဒါဆိုရင် insert key နဲ့ဝင်လိုက်မယ်ထုံးစံတိုင်းတော့ကျွန်တော်တို့ on book ကဒီမှာမဖြစ်နေဘူး pro ကကျွန်တော် dc ဖြစ်နေကျွန်တော်က static နဲ့ပဲတုံးပါဆိုတော့ sda di6 static okay အဲ့ဒါ ambient service support ပေးနေတယ်အရင်ဒါဆို on book ကိုကျွန်တော်တို့ဘာပေးမလဲ yes ပေးမယ်เนาะဒါတွေကအရေးကြီးပြီးရင် enter ခေါင်းမယ် ip addr ဒါဆိုရင်ကျွန်တော်တို့ကဒီမှာကတော့ lan cap မှာဆိုရင် gateway အောင်ထည့်စာမလို့เนาะကျွန်တော်က 192.168.0 ကျွန်တော် block ပေးမယ်ဆိုတော့ .10.254 ပေးလိုက် okay net map ပေါ့เนาะဒီSK NMS equal 192.168. ဘာပေါ့ NMS ကကျွန်တော် class C ဆိုတော့ 255 တောင်းလိုက်တယ်။ Okay. Okay အဲ့ဒါဆိုရင်တော့ SK နဲ့လည်းမြတ် WQ ပေါ့နော်။ Shift colon WQ wipe quick. Okay. အဲ့ဒါဆိုရင် effect ဖြစ်တော့အောင် CD service service NAT network REST AR register. Okay.ဒါဆိုရင် IP ADD RES IP address SSH to show ကဲဒါဆိုရင်ကျွန်တော်တို့ LAN cap မှာလဲ IP ပေးပါရဲ့နော် 10.25 ဒါဆိုရင်ကျွန်တော် client PC မှာလဲ IP ပေးပြီးတော့ LAN cap နဲ့ပင်းကြည့်အောင်နော်ကဲ client PC ကိုသွားမယ်ကျွန်တော်တို့ NCP ကိုသွားလိုက်မယ် 192.168. ကျွန်တော် 10.တေးရပြီးလိုက်မယ် okay 192.168. ကျွန်တော် gateway မှာအောင်ထည့်မယ်နော်ဒါဆိုရင် 10. ကျွန်တော်က 254 လမ်းကမ်းပါကဲထူးလာလိုက် DNS ကတော့ Google DNS ပဲထည့်မယ် 4 okay ဒါဆိုရင်ဒါ network မိပြီနော် network မိလားမမိလားကျွန်တော်တို့ router IP ပင်းချလိုက်ပါနော်ကျွန်တော်တို့ရဲ့ LAN cap ရဲ့ gateway IP 192.168.10.254 ကဲဒါဆိုရင် network မိဒါမင်းတော့ pin ကိုခဲတော့ဖယ်ရအောင်ပါเนาะကျွန်တော် end route မဖွင့်ရသေးဘူး NAT လည်းမရှိရသေးဘူး okay เนาะ okay ဒါဆိုရင်ကျွန်တော်တို့လိုအပ်တဲ့ IP assign တွေ setting တွေပြီးွားပြီဆိုတော့ကျွန်တော်ပြောလို့ကြည့်အောင်ကျွန်တော်ဒါဆိုရင်တကယ်လို့ဟိုကျွန်တော်ပြောလို့ခုနက window တင်တော့ LAN cap တကက်ပဲထည့်တာเนาะ network ဟို LAN interface ဟို interface တစ်ခုပဲထည့်တာဆိုတော့နောက်တစ်ခုထည့်မယ်ဆိုတော့ကျွန်တော် menu ရယ်သွားပြီးတော့ဒီ name တောင်ပြန်ပြီးတော့ VI ဆိုပြီး edit ပြန်ရေးပြရမှာเนาะကျွန်တော်တို့ကဒီမှာတခါတဲ့ name ကရှိပြီးသားတူတူတူလိုအပ်တဲ့ဟာလေးတွေပဲထည့်လိုက်ရမှာကျွန်တော် OS 10เนี่ยတခါတဲ့ interface နှစ်ခုထည့်လာတော့ဗောနော်အဆင်ပြေသွားခဲ့ဒါဆိုရင်ကျွန်တော် routing ဖွင့်မယ်ဆိုရင်ကြည့်လိုက်ကျွန်တော်ပြောသူဘယ်ထဲမှာတပ်ဖွင့်ရမယ်ဆိုတော့ VI တခါတဲ့ဝင်မယ် etc အောက်က sysctl.d မှာဗာလဲ ip forward.config ဆိုပြီးတော့သွားလိမ့်မယ်အဲ့ဒီထဲမှာဗာရေးမယ် inet ipv4.ip forward 1เนาะကျွန်တော်တို့ forward 1ဆိုပြီးတော့ကြောင်ထည့်ပြရအောင်โอเคเนาะဒီထဲမှာတော့
ဟိုဒီ IP forward ဆိုတဲ့ဟာမပါဘူး SAN OS 7မှာเนาะအရင်တော့ SAN OS ဟိုဘာရှင်းအနေဒီမှာတော့ပါတယ် config ကတကယ်ဒီမှာမပါတော့ကျွန်တော်က manual ဒီ config file vi နဲ့ create လုပ်လိုက်နေတခါတန်းပြီးတော့ new file ဆိုပြီးပေါ်လာလိမ့်မယ်အဲ့ခါကျရင်ကျွန်တော်ကဒီလမ်းကြောင်းကိုပတ်ထည့်ပြန် okay เนาะ etc အောက်ကဒီမှာထည့်မယ်ပြီးရင် IP forward.config ပြီးရင် net IP เนาะ forward equal 1 okay ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ကဒါဆိုရင် cd space နဲ့ထွက်လိုက်ပြီ vi เนาะ etc အောက်က syf co cd d เนาะကျွန်တော်တို့ cd d အောက်ကကျွန်တော်ပြန်သွားမယ်ဆိုတော့ ip forward forward .conf okay เนาะโอเคဒါဆိုရင်ကျွန်တော်မှန် comment ချက်တိုက်ကြည့်လိုက်မယ်เนาะ ip forward.config okay เนาะโอเคဒါဆိုရင်ကျွန်တော် enter ခေါ်လိုက်โอเคဒီရဲ့ကိုရောက်သွားပြီထုံးစံတိုင်း insert key နဲ့ကျွန်တော်တို့ comment ရေးမယ်ဒါဆိုရင်ဘာရေးမလဲဆိုတော့ net ip เนาะโอเคဒီမှာ comment ကဘာရေးမလဲဆိုတော့ချက်တော့ကြည့်မယ် net ip เนาะ ip for ip forward equal 1โอเคအဲ့ဒါမှားလို့မဖြစ်ဘူးเนาะ net ipIP v4 IP v4 dot IP not dash shift เนาะ forward UARD forward equal speed 1 okay เปลี่ยนไทป์สิเนาะ comment แล้วไม่ผิด net IP ไม่ป่าวเนาะ IP 4เปลี่ยนจน net มา IP ปูเลยเนาะจะจิละโอเค net IP 4net imp4 dot imp เนาะ net imp4 dot imp forward equal 1 net imp4 imp forward เนาะအဲဒါဆိုရင် dot man နဲ့ imp4 forward 1 okay ဒါဆိုရင်မှတ်ပြီဆိုရင်ကျွန်တော်တို့က skin နဲ့လည်းမယ် okay ဒါဆိုရင်ကျွန်တော်တို့ routing ပွင့်သွားပြီเนาะ routing ဖွင့်လိုက်တဲ့ဟာပြလိုက်ပြီဒါဆိုရင်ကျွန်တော်တို့က route ရေးဖို့အတွက်ကို cd space လမ်းထွက်လိုက်မယ်ပြီးရင် okay ကြည့်ကြအောင်ကျွန်တော်တို့ routing ဖွင့်မယ်ဆိုရင်ကျွန်တော်တို့ဘာသွားရေးရမယ်ဆိုတော့ချက်ကြည့်အောင် okay ထုံးစံတိုင်း ip ned เนาะ minus s เนาะ minus s တော့ဖြစ်တယ် minus d เนาะပြီးရင် net ned เนาะကျွန်တော်ဒီမှာ ip d ပဲ minus ned เนาะ NAT minus A post routing minus S เนาะကျွန်တော်တို့ဒီမှာ IP address ကိုကျွန်တော်တို့သွားမယ် address ပေါ့เนาะ so address ကကျွန်တော်တို့ local area address ကိုသွားမယ်ပြီးရင်ထွက်မယ် ethernet port ကကျွန်တော်ဒါဆို EMP ဒီမှာဆိုရင်ဘာဖြစ်လဲ EMP data ဖြစ်သွားမှာเนาะ S0 S3 ဖြစ်သွားလိမ့်မယ် okay ပြီးရင် minus J ပြီးရင် mask okay ဒါဆိုရင်ကြည့်အောင်เนาะ IP DABLE IP D ပဲပြီးရင် minus D okayokay ip d ပဲ minus d ပြီးရင် nad minus a ပြီးရင် post post routing routing post routing ပြီးရင် minus s soul address ပေါ့เนาะဘယ်ရောက်ထွက်မလဲ 192.168. ကျွန်တော်တို့ 10.0/24 okay ပြီးရင်ဘာလဲ minus o เนาะ o ဆိုတော့ကျွန်တော်တို့ output ထွက်မယ် address ပေါ့เนาะ output ထွက်မယ် address ကဘာဖြစ်လဲ emp0s3 okay ပြီးရင်ကျွန်တော်တို့က minus j mask เนาะ mas เนาะ mask ကိုဆက်လုပ်ချက်ကြည့်အောင်เนาะ mask ကိုဒီ okay mask အဲ့ဆိုရင်ကျွန်တော်တို့ပြန်စစ်မယ်เนาะကိုယ့်ရဲ့အားလေးမှန်ပြီเนาะ ip d ပဲပြန်ကြည့်မယ်ကျွန်တော်တို့ ip d ပဲเนาะIP D ပဲ D ပဲမှာ S ပါတယ်เนาะ IP channel เนาะကျွန်တော်တို့ IP D ပဲမှာ S ပါတယ် comment လွှဲရင်တော့အဆင်မပြေဘူးเนาะဒါဆိုရင် enter ခေါ်လိုက်ခဲ့ဒါဆိုရင် PY ရင်ကျွန်တော်တို့ IP ROUT တော့ ROUT တော့ဒါဆို IP route နဲ့ကြည့်လိုက်ကဲဒါဆိုရင် network ရလာမြလာကျွန်တော်တို့ effect ဖြစ်တော့ SC ရ ANC service NET network ISD ARD business
ကဲအဲ့ဆိုရင်တော့ကျွန်တော်တို့ဟို client IP မှာ PC မှာ internet transfer တော့ကြည့်ကဲထုံးစံလိုက် CMD VPN pin ကိုကဲပေးကြည့်မလို့ internet transfer ကဲအဲ့ဆိုရင်တော့ reply ရအောင်ဆိုကျွန်တော်ဒါ internet ရနေတဲ့အထိပဲပေါ့နော် MS hello okay you been ကြည့်လိုက်ကဲဒါဆိုရင်ကိုကဲ internet ထွက်နေပြီကဲဒါဆိုရင်ကျွန်တော်တို့ browser ခေါ်ကြည့်လိုက်နော်ဟာ Google account တန်းသွားနေနော် Gmail တော့တန်းသွား Okay ကဲရပြီဒီကျရပြီနော်အဆိုရင် internet ရအောင်နော် Okay Okay ဒါဆိုရင်တော့ကျွန်တော်တို့ configuration အားလုံး okay ဟိုင်းပါเนาะရေးကြည့်တာကတော့တခုချင်းဒီ step by step ပေါ့เนาะ IP ပေးမယ် LAN IP ပေးမယ်ပြီးရင် routing ဖွင့်မယ်ပြီးရင်ဒီဟာလေးเนาะတခုခု effect ဖြစ်အောင်ပြင်ပြီးရင် service network based တွေဒါရိုက်ပြရအောင်เนาะ Okay ဒီလောက်ဆိုရင်တော့ကျွန်တော်တို့ဒီเนาะ Mac ဟိုဟာပေါ့เนาะ Linux เนาะ SunOS 7.0 ရဲ့ core server NAT configuration ကိုလေ့လာကြည့်လို့ပြအဆင်ပြေလောက်ပါပြီ继续对阿龙，阿朱继续对吗？